좋아. 좋아. 우저 슈팅 솔루션 우저와 သူရဲ့ channel နဲ့မှာအနီတီတောင်channel နဲ့မှာအဲ့ဒီအမှုန့်နေငါများကြီးပစုံကြောက်တွေတခါရပါပြီဒါကျွန်တော်တို့ shooting location ရွှေ့ပြီဆိုတာနဲ့အဲ့ shooting အိမ်မှာရှိရဲ့ဘာတူအပင်ပေါ်တွေပဲချောင်းတာအပင်ပေါ်ပဲချောင်းလို့ရှိရင်တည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 ်ရိုက်ချတာမခူးဘူးမခူးဘူးအင်ရှင်တွေပဲလာပြောလို့ရှိရင်လေအော်ဟုတ်ပြောင်းရိုက်ချလိုက်ပြီကြွေလာလိုက်ပြီးတော့ကောက်ထားလိုက်ပါအဲ့အဲ့အဲ့လိုမျိုးတွေပေါ့နော်တွင်းတွင်းအပင်ကနေပြီးတော့ဥစောကတွင်းရဲ့အသီးခူလား ဟုတ်တယ်ဟုတ်ကဲ့ရလေဟိုတက်တော့မှာပေါက်နေတယ်ဟိုဦးလေးကြီးလေအဲ့ဦးလေးတားလို့ကျွန်တော်တို့ယူသုံးတာဒါဘောကြောက်ကောင်းတယ်ချစ်ဖို့ကောင်းတယ်သူစားတာလေအားရပါရလေသူကစားလို့ရှိရင်အဲ့လိုနည်းနည်းလေးလေအဲ့နည်းနည်းလေးကိုတက်လို့တဲ့အပြေးစားရတော့လေဦးတန်းဦးလာမေဟုတ်လားဦးတန်းဦးတန်းဦးဟာလေသဘောကြောက်လို့လိုက်လို့ပြတာခင်ဗျာဟုတ်ကဲ့ဒီနေ့ကတော့ဟုတ်ကဲ့ကျွန်တော်တို့အယ
ချင်းမစားနိုင်တဲ့သူလည်းပါတချို့ကျတော့ကွန်စားရလေကွန်စားသူတွေအချင်းကြောက်တယ်လေမရဘူးကျွန်တော်ပါစားတဲ့အတင်းထိုးထက်လိုက်တာပဲစားတယ်ကျွန်တော်ဓာတ်လျှောက်တနေကုန်စားတယ်အဲတုတ်တုတ်ထားတဲ့မှာမယန်းသီးလည်းစားတယ်တရက်သီးလည်းစားတယ်အကုန်စားကျွန်တော်အချင်းနဲ့အဆက်အရန်ကြိုက်တယ်ဒီကဓာတ်မစားရမင်းနာကိုင်းနော်ဘာကြီးပါတယ်ဟုတ်တယ်ဗျဟုတ်အများကြီးတက်တော့တွေကတော့ရိုက်ပြပါတယ်ဘာလို့ဆိုတော့အရင်တော့တက်တော့အသေးချာမရိုက်ပြဘူးဒါပေမဲ့နောက်ပိုင်းကျတော့တေချာကြီးတော့ရိုက်တယ်တော့မဟုတ်ကိုပရိသတ်တွေကြတော့လေဒီဟိုစကရင်ပေါ်မှာကြာကြာနာနာကင်မရာကြီးတွေနဲ့ရိုက်ထားတဲ့ဟာမျိုးဆိုတာထက်အာဒီသူတို့ချစ်တဲ့တေးဥဆောင်တွေကဒီကင်မရာနောက်ကမှာဘာကြီးလုံနေလဲပေါ့နော်အဲ့လိုမျိုးလေးတွေပိုစိတ်ဝင်စားကြတဲ့ဆိုတာကြတော့ပြီးတော့ TikTok က view ကလည်းတအားတက်တယ်လေတအားတက်တော့ပရိသတ်တွေစီကိုအချိန်တိုတင်းမှာပြီးနိုင်တဲ့ message တစ်ခုဖြစ်တယ်ဆိုတာကြတော့ဒီဟာလေးနဲ့ပြန်ဖြေရပါတဖက်မှာ van တွေလှုပ်ထားပြီးွားဟာဒီမှာဟောအပြင်ကဂိုက်တာငပေါ်ပါလို့အဲ့လိုမျိုးပြန်ပြီးဝင်ခံရတာပေါ့နော်ဟုတ်မိုက်ဒေးတော်မယ်လေယာသောမီလေးยาวไปเลยตีส่งลงเลยตีส่งเลยใส่จังตาหมดอภิเบยอุคลันลงเนี่ยต้วยอ่ะเลยอุโซงเนี่ยย้ายกูด่ามาอ่ะโอ้เราเปลี่ยนอุลมาตัดย้ายจ๋าแล้วเปียโพชินๆมั้ยหาตะกาตะกาหาตะอินเนี่ยอ่ะลุบลุบลุบปิดเลยだแม้ปริตัตติซิยောက်ด่านอกจ๋าตัวอ่ะบ่เนาะหาตะกาเนี่ยไม่ถอดละกายอายရှိดีだแม้ฮันนี่เกมมาซะပြီးတော့ปริตัตติหาตะลุบเลยสรว่าติมีอ่ะอภิมามันนี่แกหาตะเนี่ยเป็นนี่ล่ะมาเลยสรว่าไอ้นอกไปดีหาตะโหလုတ်လုတ်ရဲသွားတာပေါ့နော်အရင်တော့လုတ်ဖို့ဟာတာကိုကဟိုဟာတာတစ်ခုလုတ်မယ်ဆိုလို့ရှိရင်အာရုပ်ဆိုးတာတွေဘာညာတွေလှတိုင်းမလှတိုင်းအကုန်လုံးမေ့ပလိုက်ရတော့ပေါ့နော်အဲ့တော့ကျွန်တော်ကပရိသတ်တွေစီဟာတာနဲ့တွားတဲ့အခါမှာလေအဲ့လိုမျိုးကိုဘလူအပြင်မှာနေနေဆိုတော့လွတ်လပ်မှုရသွားတာပေါ့နော်မင်းသားတယောက်ကဟိုချောနေတယ်ရတယ်မလို့ကျွန်တော်လည်းချောမှမချောတာကျွန်တော်အဲ့ဒီဟာတာလုတ်တဲ့ရုပ်ဆိုးပန်းဆိုအဲ့လိုမျိုးကြိုက်တယ်ဆိုတော့အဲ့ဒါလွတ်လပ်လက်ပို့ဖြစ်တယ်ဆိုပြီးဟာတာကိုပို့ကြိုက်လာတာပေါ့နော်ဟုတ်တွေ့တာတာတွေရင်းနေမျိုးချာเวยามังโกตูลีบุเวมะเจาตูเนเดชินจินล่ะจินาราดุยชินโนมะเปียเวยังชิตูมามาเจนาเวยังนาบัวตูชินล่ะเวกาวตูอ่ะเลชะเยยะมีงารูตะคู่ลงลงมาตูอ่ะบอกว่าหมั่นนี่พี่เนาะนี่อะกาวอ่ะเลโซชอกสู่ล่ะตะคู่ลงมาโอเคอะกาอู้ซอชูติงสู่ลุษิงอู้ซออ่ะသူ့ရဲ့ချင်းနောင်နဲ့မှာအနီတီတောင်ချင်းနောင်နဲ့မှာအဲ့အမှုန့်နေငမ်းများကြီးပစုံရောက်တွေတခါရပါပြီးသားကျွန်တော်တို့ရှူတင်လိုကေးရှင်းရွှေ့ပြီးဆိုတာနဲ့ရှူတင်အိမ်မှာရှိရဲ့ဘဒုအပင်ပေါ်တွေပဲချောင်းတာအပင်ပေါ်ပဲချောင်းလို့ရှိရင်တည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 ်ရိုက်ချတာမခူးဘူးမခူးဘူးအင်ရှင်တွေပါလာပြောလို့ရှိရင်လေအော်ဟုတ်ဆိုပြောင်းလို့ရိုက်ချလိုက်ပြချွေလာလိုက်ပြီးကောက်ထားလိုက်ပါအဲ့အဲ့အဲ့လိုမျိုးတွေပေါ့နော်တွင်းတွင်းတဲ့အပင်ကနေပြီးတော့ဥဇော်ကတွင်းရဲ့အသီးခူးတာတိုင်မာသီးတစ်လုံးတွေတစ်လုံးခူးတာကျွန်တော်ကလည်းအချင်းအရန်ကြိုက်တာဆိုတော့အဲ့ဒါနဲ့တောက်လျှောက်ကွက်တီတဏီကုန်တောက်လျှောက်အဲ့လိုအချင်းနေပဲတုတ်စားပြတယ်ဒါမှတင်တဲ့ဟာရအများကြီးရှိတယ်တောက်လျှောက်စားအချင်းဟောအော်ချိုးရချိုးရအတော်ရောက်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ရလေဟို TikTok မှာပေါက်နေရဟိုဦးလေးကြီးလေအဲ့ဦးလေးဒိုင်အလော့ကိုကျွန်တော်တို့ယူသုံးတာသဘောကျဖို့ကောင်းတယ်ချစ်ဖို့ကောင်းတယ် तू စားတာလေ
အားရပါရလေသူကစားလို့ရှိရင်အဲ့လိုနည်းနည်းလေးလေအဲ့နည်းနည်းလေးလေးကိုတက်လို့တဲ့အပြီးစားရတော့လေဦးတန်းဦးလာမည်ဟုတ်လားဦးတန်းဦးတန်းဦးဟာလေသဘောကျလို့လိုက်လို့ပြတာခင်ဗျာဟုတ်တယ်ဟုတ်ကဲ့တော့အပိတ်လေးပေါ့နော်ဒါချီလုံးလေးပါပြည်သက်တွေဆိုလို့ရှိရင်ပြောပြမှာဆိုရင်ဒါပြောချင်တာကဒီ TikTok ကနေပြီးတော့လေဒါ entertain လုပ်တဲ့သူတွေပဲပေါ့နော်ဒါ entertain လုပ်တဲ့သူတွေဒါကျွန်တော်တို့အနုပညာသမားတွေတော့မှပြန်ပြီးတော့ဒါကိုကျွန်တော်တို့ copy ပြန်လုပ်တယ်ဒါကျွန်တော်တို့အတွက်လည်း entertain ပဲလေကျွန်တော်တို့ကပဲဖြောပြေးနေစရာမှမလိုဘူးเนาะသူတို့ကနေပြီးတော့ကျွန်တော်တို့ကိုလည်းဖြောပြေးတဲ့ခါမျိုးကျွန်တော်တို့ကသဘောကျတယ်ပြောတယ်အဲ့တော့သူတို့ဟာလေးယူသုံးတယ်ဆိုတော့ကတော့ဒါဘာပြအချင်းချင်းလေးမိုက်တယ်လေအဲ့ဟုတ်ကဲ့ဆိုတော့ဟာလေးကပြောရတဲ့သဘောကျဖို့ကောင်းပါတယ်အဲ့တော့အဲ့ကြောင့်လို့ TikTok နောက်ပိုင်းပို့သုံးပြတာလည်းပါတာပေါ့เนาะဒါတဘာဝတွေရဟာလေးတွေရတာပေါ့เนาะအဲ့ဟုတ်ကဲ့ဆိုလည်းပြောရလေသဘောကျဖို့ကောင်းတယ်ဟုတ်ဟုတ်ကဲ့ဒီနေ့ကတော့ဟုတ်ကဲ့ကျွန်တော်တို့အယုံကူစောလောက်ထားတယ်မယန်းသီးနဲ့ငပြိုင်နဲ့ပါလို့ဟုတ်ကဲ့ကျွန်တော်ဒါလေးကိုခွင့်ကြည့်လိုက်ပါဦးမယ်လို့ဟုတ်ကဲ့တော်တော်ရတာရှိလားဟုတ်ကဲ့ဟုတ်ကဲ့မေအမေရောမေရောအချင်းမစားနိုင်တဲ့သူလည်းပါတချို့ကျတော့ကွန်းစားရလေကွန်းစားရသူတွေအချင်းကြောက်တယ်လေမရတော့ကျွန်တော်ပါဇက်တဲ့အတင်းထိုးထက်လိုက်တာပဲစားရတယ်ကျွန်တော်ဓာတ်လျှောက်တဏီကုံစားရတယ်အဲတုတ်တုတ်ထားတဲ့မှာမယန်းသီးလည်းစားရတယ်တေးသီးလည်းစားရအကုန်စားရကျွန်တော်အချင်းနဲ့အဆက်အယံကြိုက်တယ်အစားရတယ်ယောက်ျားလေးတွေအချင်းမစားဘူးဆိုတာမဟုတ်စားရတယ်အကုန်လုံးစားရအမေအခုကင်မရာရိုက်နေသူတွေကြည့်ကြည့်လိုက်စားကြမယ့်လူတွေပဲပစုံကြောင့်များများလေးနဲ့တုတ်လို့ရှိရင်စားမယ့်လူတွေပါပဲဟုတ်တယ်မလားအချင်းပေါင်းကအချင်းပေါင်းတာကိုဂျန်နာမမခွဲရတာနော်အချင်းပေါင်းရောင်းနေဆိုတာဒါလူတကာစားလို့ရတယ်တိတ်ကောင်းတဲ့အရာပဲဟုတ်တယ်တိတ်ကောင်းတဲ့အရာပဲဟုတ်ဟုတ်အဓိကဒီဗီဒီယိုအချင်းစားဗီဒီယိုရိုက်တာလေကိုဗီဒီယိုကြည့်လိုက်လို့ရှိရင်ဟုတ်လားတရေတွေကြလာမယ်ဟိုဟာဟိုပါးတွေချိန်လာမယ်အဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်ဒါကကျွန်တော်တို့ communication ရတာပရိသတ်နဲ့ကျွန်တော်တို့ ਨੇ ဒါ wifi မိသွားတာကျွန်တော်ဒီဖုန်းထဲကလှမ်းပြီးတော့တို့အနာကိုရောက်သွားသလိုဟဲ့တရေကြစမ်းဆိုလို့ရှိရင်အကုန်လုံးတရေကြပြီး comment တွေရေးကြတာပေါ့နော်ဒါဟာဒါကျွန်တော်တို့ကဒါတိုးတက်လာနီးပညာနဲ့လှမ်းပြီးတော့ wifi ချိန်တာအဓိကတခြားဗီဒီယိုဆိုတော့မှဟုတ်လားကိုစားသလိုရတယ်မှာရကြမှာရမှာအချင်းရမှာစားလိုက်တာနဲ့ဟိုဘက်ကလူကလိုက်ပြီးတော့ချင်းနဲ့ခံစားမှုရရဆိုတာကြတော့ဒါပြိသက်ကိုကျွန်တော်တို့ wifi ချိန်တာပါအဲ့တော့ကြောင့်ပြိသက်တွေလည်းဟိုအခုလိုခံစားချက်လေးရတော့ပျော်တော့ဗောတော်ပြီလို့ဟုတ်ကဲ့တော်ပြီလို့ဟုတ်ကဲ့ငယ်မြရတော့လို့ဟုတ်ကဲ့သွားချုပ်ကုန်လိမ့်မယ်လို့ဘာလို့ရှိလဲဘာလို့ရှိလဲဘာလို့ရှိလဲစိတ်စိတ်စိတ်ဒီမလားဟုတ်ကဲ့ဒီကကျွဲလားဟုတ်ကဲ့မျက်နှာမပြည့်နဲ့မျက်နှာမပြည့်နဲ့တန်းတန်းဟိုမှာတို့ကျွဲကျွဲအရသာဟုတ်ကဲ့ဟုတ်ကဲ့အာကိုထူးကြီးဆိုကြည့်ပါလားခုနောက်မှတက်တော့မှတောက်လျှောက်အချင်းတွေပဲစားရတယ်အချင်းမောင်းနေစွတ်မစားနေကိုထူးကြီးဆိုတော့ဘာဘယ်လိုပြောပြရမလဲကျွန်တော်ကတော့ဘာပြောပြောအချင်းကိုတော့ကျွန်တော်အရင်ကြိုက်ပါတယ်အချင်းကကျွန်တော်ရဲ့ဘွားပါပဲကျေးဇူးတင်ပါတယ်